ကျောင်းတိုင်းပွဲတော်လေးကိုတော့ကျမတို့ကမိမျောပွဲတော်ဆောင်ရွက်တာလာဒီစိမ့်လမ်းစုပြီးပန်းချန်ဟာအင်းအကန်ရေပြင်းတဲ့တစ်ဆက်တစ်ဆက်တည်းရှိရတဲ့ကြောင့်မလို့ဒီရေပြင်းမှာဒီလိုမိမျောတဲ့မိမျောတာကိုကျမတို့အဆင်ပြေတယ်လာတဲ့သူတွေအတွက်လည်းပဲနေရာလေးရပေါ့နော်အချက်အချာကြပါတယ်ဒါကြောင့်မလို့ကျမတို့ဒီနေရာမှာဆောင်ရွက်တာခုဆိုရင်တတိယကျင်းဒီဖြစ်ပါတယ်အဲ့တော့ကျမတို့စုပေါင်းမိမျ
ကျမတို့ကအဲဒီမှာမြန်မာမှုအနုတုတုမှာရုပ်သေးသဖြင့်လေးဦးတယ်ကျမတို့ဒီမှာတပါးတယ်ဖျော်ပြပေးပါတယ်နောက်တစ်ခုကတော့ကျမတို့ရဲ့အဲထုံးစံထဲမှာဒလေထုံးတန်းစင်လာရိုးရတဲ့မှာဆိုရင်ဒီလိုဆေးဘက်ဝင်တဲ့မဇလီဘုဒ္ဓကိုဒီလိုရာဒီမှာစားလေးစားတာရှိပါတယ်ဒါလေးကိုလည်းပဲကျမတို့ကအလားမဲ့စေးပေးရှင်တဲ့အတွက်ကြောင့်မို့လို့ကျမတို့ဒီဆေးဘက်ဝင်မဇလီဘုဒ္ဓကိုလည်းပဲဌာနပြ
the Pepe Pipi, Naha, Jamaru Yet again, no, intangible culture, heritage, Pipari, Kuye, Sata Pansaya, La Drama in Jimu Pipari, Kalu Debe, La Miadungaru, Pumubi of Nichaipu, Supermarting Yamam, Yamalepe Ulebe, La Jamaru Ekamare, Yamalepe Ulo, Jamaru, or then Dimima Diani Bioma, Tadana, Labio, Student Hajin Piparishin. Terima kasih.